ဒလိသမိုင်းအစီအစဉ်ကနေကြိုးဆိုလိုက်ပါတယ်ဒီအစီအစဉ်ကိုဒဝဲဝက်ဘိုင်းတော်သားတွေကစီစဉ်တင်ဆက်ထားတာပါဒီတစ်ပတ်မှာတော့ဆရာဇော်စိတ်ပညာရဲ့ဖျားထံပြည်ကြီးမှန်တိုင်းဆောင်းပါးကိုတင်ဆက်သွားမှာပါဒီဆောင်းပါးကို2015ခုနှစ်ဩဂုတ်လ18ရက်နေ့ကဒဝဲဝက်ဝက်ဘ်ဆိုက်စာမျက်နှာမှာတင်ဆက်ထားခဲ့တာဖြစ်ပါတယ်ဖျားထံပြည်ကြီးမှန်တိုင်ဖျားထံဒေသကတနင်္သာရီတိုင်းဒေသကြီးကော့တောင်းခရိုင်ဗုတ်ပြင်းမြို့နယ်ပြည်ကြီးမှန်တိုင်မြို့နယ်ခွဲအတွင်တည်ရှိတဲ့73မြေပုံ96 M4 နဲ့မြောက်လတ်တီတော့17ဒီဂရီ73မိနစ်46ဒသမ6စက္ကန့်အရှိလောင်ကြီးတော့69ဒီဂရီ10မိနစ်34ဒသမ4စက္ကန့်ဖြစ်တယ်တနင်္သာရီတိုင်းဒေသကြီးမြို့တော်ဒဝဲမြို့ကနေကားလန်အတိုင်းမိုင်300နဲ့9ဖာလုံဝေးတယ်ဒေသခံပြည်သူများရဲ့ယုံကြည်ချက်အရကုန်းမောင်ခေတ်မြန်မာနိုင်ငံကိုတည်ထောင်တော်မူတဲ့အလောင်းမင်းတရားဦးအောင်ဇေယျဟာထိုင်းရိုဒီးယားနိုင်ငံကိုစစ်ချီရာတွင်စခန်းချရန်နာရာနေရာဖြစ်တယ်လွတ်လပ်ရေးရရှိပြီးနောက်ပိုင်းကာလများနဲ့ခေတ်အဆက်ဆက်နယ်စပ်ဒေသတစ်ခုဖြစ်တဲ့60လူရှိတန်းစခန်းအားရိတ်ခါပို့ရာတွင်ဂျားစခန်းအဖြစ်အသုံးပြုကြကြောင်းသိရတယ်2022ခုနှစ်မတ်လအတွင်းဒေသခံဆရာတော်များနှင့်ပြည်သူများကဖျားထံတောင်တွင်ဇေဒီတဆူတီထားကိုးကွယ်နိုင်ခဲ့တယ်။နယ်မြေဒေသအေးချမ်းမှုနှင့်အတူဒေသခံယဟန်တော်များနှင့်ပြည်သူလူထု၏ကြိုးစားအားထုတ်မှုကြောင့် 2022ခုနှစ်ဧပြီလမှဖျားထံဒေသအတွင်းဇရက်အသစ်2ဆောင်းနတ်စင်တစင်းနှင့်ဖျားဖူးလာရောက်ကြသူများလိလာသူများနှင့်စီကားလာပြီးဖြစ်တယ်တနင်္သာရီတိုင်းဒေသကြီးရဲ့ပြည်ထောင်စုလမ်းမကြီးပေါ်တွင်တည်ရှိသောပြည်ကြီးမှန်တိုင်မြို့မှရတနာပုံတပ်တုတွင်သို့ဆက်သွယ်ထားသောကားလမ်းအတိုင်းသွားရောက်ရပြီး21မိုင်လမ်းခွဲသို့မဟုတ် 26မိုင်လမ်းခွဲမှတစ်ဆင့်ဖျားထံတောင်သို့သွားနိုင်ပါသည်ပြည်ကြီးမှန်တိုင်မြို့မှဖျားထံတောင်သို့စုစုပေါင်း30မိုင်ခန့်ဝေးတယ်ဖျားထံတောင်သည်ထုံးကြောက်တောင်အမျိုးအစားဖြစ်ပြီး480ပေမြင့်တယ်ရတနာပုံချောင်းနှင့်ဖျားထံချောင်းတွေကဖျားထံတောင်ရဲ့အရှိမြောက်ဘက်တွင်ပေါင်းစုံတယ်။ဒီနောက်အနောက်မြောက်ဘက်တွင်တောင်ဘက်မှစီးဆင်းလာသောပိန်းချောင်းနှင့်ပေါင်းစုံပါれ။လေလာရေးကာလအတွင်းဂူများတည်ရှိတဲ့ဖျားထံဒေသရှိတောင်များဖြစ်သောဖျားထံတောင်ဒုတိယတောင်နှင့်တတိယတောင်တို့ရှိဂူများကိုလေလာခဲ့တယ်။ဖျားထံတောင်တွင်၁ဇေဒီတည်ရှိရာဂူ၂ကြားဂူ၃ကြောက်တိုင်ဂူ၄တွင်းကျယ်ဂူ၅အမီမသိဂူ၆ဆင်ဂူ၇လင်းတို့ကူ၁၈ဦးအောင်စေရပလင်ကူ၉လေကူနှင့်၁၀ဖျားကူတို့တည်ရှိပါတယ်ဒုတိယတောင်မှာ၁၁ရေကူတည်ရှိပြီးတတိယတောင်တွင်၁၂လင်းတို့ကူ၂နဲ့၁၃နဂါကူတို့တည်ရှိပါတယ်၁ဇေဒီတည်ရှိရာကူကဖျားထံတောင်သို့လာရောက်ကြသူများပထမဆုံးတွေ့ရှိရသည့်ကူဖြစ်တယ်အမြင့်ပေ40ခန့်တွင်တည်ရှိပြီးဂူအလျား80ပေအနံပေ30ခတ်နှင့်အမြင့်ပေ30ခတ်ရှိပါသည်2022ခုနှစ်မတ်လအတွင်းရင်းဂူဘဲဘဲချမ်းတွင်ဇေဒီတဆူကိုဒေသခံများတီထားကိုးကွယ်ခဲ့တယ်နှစ်ကြောက်တိုင်ဂူကဇေဒီဂူရဲ့လက်ရာဘက်ယခုနတ်စင်အနီးတည်ရှိတဲ့ဂူဖြစ်တယ်မြေပြင်အထက်အမြင့်ပေ25ပေခတ်တွင်တည်ရှိပြီးဂူအတွင်း10ပေခတ်ပြန်လည်ဆင်းသက်ရတယ်ဂူအလျားပေ60အနံပေ20အမြင့်ရှိပေခတ်ရှိတယ်အတွင်းပိုင်းတွင်ဂူအခန်းများတည်ရှိပြီးအထက်သို့တက်သွားတယ်ကြောက်ဆက်မိုးမျောတိုင်းအမြင့်2ပေခတ်တည်ရှိသဖြင့်ကြောက်တိုင်ဂူလို့ခေါ်ဆိုတယ်၃ကြားဂူကဇီဒီဂူကနေသွားရင်ဒုတိယမြောက်ဂူဖြစ်တယ်ဂူဝင်ပေါက်ကျင်း၍အလျား15ပေခတ်အနံ10ပေခတ်နှင့်အမြင့်6ပေရှိတယ်၄တွင်းကျယ်ဂူကတတိယမြောက်ဂူဖြစ်ပါသည်ဂူအလျား69ပေအနံ25ပေနှင့်အမြင့်15ပေရှိတယ်ငါအမိမသိဂူကတော့တွင်းကျယ်ဂူကနေမှဆက်လက်သွားပါတယ်လိလာရေးခရီးစဉ်အတွင်းအချိန်လုံလောက်မှုမရှိသဖြင့်လိလာနိုင်ခြင်းမရှိခဲ့ပါ6ဆင်ဂူကအရင်ဂူတွေနဲ့ဆက်ကျင်ဘက်ဖြစ်တဲ့ဇီဒီဂူတီရှိရာမှလက်ဝဲဘက်လမ်းအတိုင်းသွားပါကပထမဆုံးဆင်ဂူတို့ရောက်ရှိမည်ဖြစ်တယ်ဂူအလျားပေ120အနံ25ပေအမြင့်15ပေရှိတယ်9လင်းတို့ကူတက်ကဆင်ဂူမှဆက်လက်သွားပါကလင်းတို့ကူတက်ကိုရောက်တယ်
လင်းတို့များခိုးအောင်နေထိုင်တဲ့ဂူအလျားပေ210အနံ30ပေအမြင့်50ပေခက်ရတယ်8ဥအောင်ဇေယပလင်ကူကအချားကူများကဲ့သို့အတွင်းပိုင်းဝင်ရောက်သွားခြင်းမျိုးမဟုတ်ဘဲတောင်ချီတလျောက်တည်ရှိနေတယ်အလောင်းမြတရားဥအောင်ဇေယစခန်းချရန်နာစဉ်အသုံးပြုခဲ့သည့်ပလင်ဟုဆိုတဲ့ကျောက်ပြားတစ်ခုရှိတယ်ဒီကျောက်ပြားသည်အမြင့် 19 ပေအလျား 14.5 ပေနဲ့အနံ 6.5 ပေရှိတယ်ရင်းကျောက်တိုင်အနီးကျောက်မောင်းကျောက်ဆက်ပန်းဆွဲများရှိတယ်ကိုဖျားကူကစိတ်ဝင်စားဖွယ်အကောင်းဆုံးဂူတစ်ခုဖြစ်တယ်ဂူရဲ့အတွင်းပိုင်းအဆုံးတွင်အပေါ်ထပ်တစ်ခုတည်ရှိတယ်။ဂူအတွင်းသို့ဝင်ရောက်နိုင်သောလမ်းတစ်ခုတည်ရှိတယ်။ဂူအလျား169ပေ၊အနံ60ပေနှင့်အမြင့်50ပေရှိပြီးဒုတိယထပ်သည်ပေ30ခန့်အမြင့်တွင်တည်ရှိပြီးအကျယ်15ပေခန့်အတွင်းတည်ရှိတဲ့ကျောက်ဆက်ပန်းဆွဲများတွင်ဗုဒ္ဓရုပ်ပွားတော်များကိုထားရှိပူဇော်ထားတယ်။10လေဂူကဖျားထံတောင်ရှိနောက်ဆုံးဂူဖြစ်တယ်။ဂူဤပန်ဝန်းကျင်တွင်လေထွက်ပုံများတည်ရှိတယ်။ဂူအတွင်းဝင်ရောက်ရာတွင်အလွန်ကျဉ်းမြောင်းပြီးတွင်းနယ်များကိုဖျက်ဆီးသွားရသည်အတွင်းဆုံးအပိုင်းတွင်တောင်ထိပ်ပိုင်းရှိအပေါက်မှလေဝင်ရောက်နေသည်ကိုတွေ့ရှိရသည်ဂူအတွင်းပိုင်းပြိုကျထားတာကိုလည်းတွေ့ရသည်17ရေဂူကဖျားထံတောင်ရဲ့တောင်ဘက်မှတည်ရှိတဲ့တောင်တွင်တည်ရှိတယ်တောင်ချီအတိုင်းဂူဖြစ်တည်နေပြီးအလျားပေ900အနံ24ပေနှင့်အမြင့်10ပေရှိတယ်ထူးခြားချက်မှာဂူအစမှရေချောင်းစတင်ပြီးဂူအတိုင်းစီးဆင်းကတောင်ချေမှပိန်းချောင်းအတွင်စီးဝင်တယ်။ရေဂူတွင်ဒုတိယအထက်နှင့်တတိယအထက်တို့လည်းတည်ရှိတယ်။တတိယအထက်မှဂူအပြင်ပိုင်းသို့ထွက်ခွာနိုင်တယ်။လင်းနုပေါင်းသိမ့်နဲ့ချီပြီးနေထိုင်တယ်။ဒုတိယအထက်ဂူချေတွင်လင်းနုချီ၃ပေအထူရှိသည်ကိုတွေ့ရတယ်။12လင်းနုဂူ2ကဖျားထံတောင်နှင့်ရေဂူတောင်အကြားတွင်တည်ရှိတဲ့တောင်မှရှိတယ်။အဖြောက်တန်းဆုံးတည်ရှိသောဂူဖြစ်တယ်။အလျား368ပေအနံ69ပေအမြင့်20ပေရှိတယ်။73နဂါကူကမြေပြင်အထက်အမြင့်ပေတရားတွင်တည်ရှိပြီးအခန်းနှစ်ရှိတယ်။ဒုတိယအခန်းမှတောင်အလယ်ဂူပေါက်သို့သွားရောက်နိုင်တယ်။ဂူအလျား220ပေအနံ53ပေနှင့်အမြင့်60ပေကရှိတယ်။ဘူမိဗေဒပညာရှင်များ၏အလိုအရတနင်္သာရီတိုင်းဒေသကြီးသည်လွန်ခဲ့သောနှစ်သန်းပေါင်း160ကပင်လယ်အတွင်းမှထွက်ပေါ်လာခဲ့ကြောင်းလွန်ခဲ့သောနှစ်ဆယ်သန်းခန့်တွင်ပင်လယ်ကမ်းရိုးတန်းဟာယခုလက်ရှိအနေအထားထက်မိုင်20ခန့်အတွင်းရောက်နေပြီဖြစ်ကြောင်းသိရသည်။ဖျားထံတောင်ကထုံးကြောက်တောင်အမျိုးအစားဖြစ်ပြီးပင်လယ်ရေတိုက်စားမှုကြောင့်ဂူများအဖြစ်ကျန်ရစ်ခဲ့ကြောင်းသိရသည်။ဒါကြောင့်ဖျားထံတောင်ဟာလွန်ခဲ့သောနှစ်သန်းပေါင်း160ခန့်ကပင်တည်ရှိနေပြီဖြစ်တယ်။တနင်္သာရီတိုင်းဒေသကြီးအတွင်ထုံးကြောက်တောင်အမျိုးအစားများကိုရှားပါးစွာတွေ့ရကြောင်းအထူးသဖြင့်တနင်္သာရီမြို့နယ်သာတပွင်ဒေသနှင့်ဗုတ်ပြင်းမြို့နယ်ရတနာပုံဒေသများတွင်သာတွေ့ရှိရကြောင်းကွင်းစင်ဘူမိဗေဒပညာရှင်တဦးကဆိုရဲဒေသခံပြည်သူများ၏အဆိုအရအစောဆုံးဖျားထံဒေသကိုအလောင်းမင်းတရားကြီးဦးအောင်စီရရိုးရရားကိုစစ်ကြည်စဉ်အခါမှစတင်၍ပြောဆိုနိုင်နေရင်းကာလသည်ခရစ်နှစ်1960ခုဖြစ်ပါ၍လွန်ခဲ့သောနှစ်ပေါင်း260ခုနှစ်ခန့်ကသာရည်ညွှန်းနေအထက်ဖော်ပြပါကာလဤအရှိပိုင်းကာလများကိုဖော်ပြနေသောသက်သေအထောက်ထားများကတော့ဖျားကူရှိဗုဒ္ဓရုပ်ပွားတော်များဖြစ်တယ်။ခေတ်လယ်ရာအမျိုးမျိုးရှိသောဗုဒ္ဓရုပ်ပွားတော်50ခန့်တွေ့ရှိမှတ်တမ်းတင်နိုင်ခဲ့တယ်။အစောဆုံးဟန်တာဝတီခေတ်16ရာစုနှင့်နောက်အကြဆုံးကုန်းပေါင်ခေတ်18ရာစုလက်ရာများဖြစ်တယ်။မြန်မာနိုင်ငံရှိရှိကြဆုံးလူနေထိုင်ရာကူကရှမ်းပြည်တောင်ပိုင်းရွာငံကြီးရွာရှိဗဒလင်းကူပဒတ်လှိုင်ဖြစ်တယ်။ဒီကူအတွင်းလူတွေလွန်ခဲ့သောနှစ်ပေါင်း 12,000 မှ 11,000 အထိနေထိုင်ခဲ့ကြောင်းသိရတယ်။ဒါအပြင်ရှေးလူများနေထိုင်ခဲ့ပြီးဗုဒ္ဓယဉ်ကျေးမှုလက်ရာများနှင့်အတူယနေ့ကာလတိုင်ထင်ရှားသောရှမ်းပြည်နယ်ရှိပင်တရာကူ၊ကရင်ပြည်နယ်ရှိကော်ကွန်းကူ၊ဆက်တန်ကူများရှိပါသေးတယ်။တနင်္သာရီတိုင်းဒေသကြီးကော့တောင်းခရိုင်ဘုံပြင်းမြို့နယ်ပြည်ကြီးမှန်တိုင်းမြို့နယ်ခွဲတွင်တည်ရှိတဲ့ဖျားထံဒေသကြောက်ကူများကရှေးလူနေထိုင်ရာဒေသဖြစ်ရန်အလားအလာအလွန်များတယ်။အထူးသဖြင့်လူသားများအတွေ့အသက်ရှင်ရပ်တည်ရန်အလွန်အရေးကြီးသောရေနှင့်အစားအစာလုံခြုံရေးစတဲ့အချက်များဟာဖျားထံဒေသဟာအလွယ်တကူရရှိနိုင်တယ်လေလာခဲ့တဲ့ဂူ73ဂူတွင်လူနေထိုင်ရန်အကောင်းဆုံးအခြေအနေဖြစ်သောဇီဒီတီရှိယာဂူ၊ဖျားဂူ၊လင်းတို့ဂူနှင့်ရေဂူတို့ဖြစ်တယ်။
ဒါပေမဲ့လေးလာရေးကာလတူတောင်းလွန်ခြင်းလွတ်လပ်ရေးရပြီးနောက်ပိုင်းခေတ်အဆက်ဆက်လူတို့ခေတ္တအနေထိုင်ခြင်းလင်းတို့များအနေထိုင်သဖြင့်လင်းတို့ချင်းများထူထပ်လွန်ခြင်းနယ်မြေအေးအေးချမ်းချင်းလမ်းမဆက်သွေးခက်ခဲခြင်းစသည်တို့ကြောင့်စနစ်တကျလေးလာနိုင်ခြင်းမရှိခဲ့လို့နောက်ကာလများတွင်စနစ်တကျထပ်မံသုတေသနပြုလုပ်နိုင်မှာကအထောက်အထားများတွေ့ရှိနိုင်ပြီလို့ယုံကြည်မိပါတယ်။ နားဆင်ပေးခဲ့တဲ့အတွက်ဒဝဲဝိုင်းတော်သားများကအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ။